အစိုးရစီကရတာလေရသင်းရတိုက်တာတဲ့အများကြီးတော့ပို့နေပြီးခင်တယ်တခုခုကြရရပင်နေရကနေရတဲ့အောက်ခွန်နေနဲ့ဒီအခွန်နေပေါ့အခွန်နေစုစုပေါင်းရတဲ့ငွေဒီကိုယ်အမှန်တကယ်သုံးစွဲနေတဲ့ပမာဏတော့မှမမိတာကိုယ်တွေသုံးနေတာ6ကြက်လောက်ရှိတယ်ဆိုရင်ကိုယ်တွေရဲ့ဒေတာရတဲ့အခွန်ကအားလုံးပေါင်းက2ကြက်လောက်ပဲရှိတာဆိုတော့ဟိုကိုယ်တွေတီးရသလောက်ဆိုရင်အကျန်းချင်းကြက်သန်းပေါင်း4000ကျော်တစ်နှစ်တစ်နှစ်ကိုအစိုးရစိုက်ပေးနေရတာဟုတ်ဆိုတော့အစိုးရစီကနေကိုယ်တွေရတာကဟိုရှင်းပြောရင်နှစ်စဉ်တစ်နှစ်တစ်နှစ်ကိုကြက်သန်းပေါင်း4000ဆိုတော့9နှစ်ဆိုရင်တော်တော်များများကြီးကိုယူခဲ့ပြီးပြီပေါ့နော်မဘုန်နေနာမည်ကတော့မျက်နှာတွေးပေါ့စာရေးဆရာနာမည်အမှုပြညာနာမည်ကတော့ပြစ်ပိုင်မှုအိမ်ပေါ့စာမရေးဖြစ်တာကဟွာလောက်ရှိပေါ့6နှစ်လောက်ရှိပေါ့2014ထိတော့ရေးရအခုလဲရေးတော့ရေးပါလေအခုကတော့အတူတွေပေါ့အရင်လိုလုံးချင်းနေပါလေဇလန်းနေမရေးတော့တာပဲရှိရဒီမြို့မှာမွေးတာပင်းညမှာမွေးတာဖာသာကတော့နတ်မောက်သားမာသာရမဲတင်းသူကိုရီးယားကျတော့ပင်းညသားပေါ့ပင်းညမှာမွေးရဆိုတော့သူမျိုးနေနေတော့ဗမာပေါ့ပုံးတလုတ်နာမည်နဲ့ပုံးတလုတ်ထမင်းဆိုင်ဖွင့်ထားတာရှိရပုံးတလုတ်ဖက်ရှင်ဆိုင်ပေါ့နော်ဖက်ရှင်ထယ်တွေရောင်းတဲ့ဆိုင်ဖွင့်ထားတာရှိရပုံးတလုတ်နာမည်နဲ့ပဲရိုးရထယ်တွေရောင်းတဲ့ဆိုင်ဖွင့်ထားတာရှိရရိုးရထယ်တွေဘာတွေကအများဆုံးဝယ်တာကတော့နန်ကြီးပါဇင်လောက်ကအဲခီးသွားတွေပဲဝယ်ကြတာပေါ့အစားအသောက်တွေလည်းဒီလိုပါပဲနန်ကြီးပါဇင်လောက်ကတော့ကြည့်သွားပြီပဲစားကြတာများတယ်။ဖင်းနီးယားတော့ဟိုပြောမယ်ဆိုရင်တော့ဟို foreigner လည်းတော်တော်များများလာတယ်ပြီးတော့ local တွေလည်းတော်တော်များများလာတယ်ပေါ့။သူကဟိုပါပေါ့ဒီလိုင်ကူပေါ့အဓိကတော့ဒီလိုင်ကူရွှေဦးမင်းလိုင်ကူတော်ကြီးရှိတယ်။ရွှေဦးမင်းလိုင်ကူတော်ကြီးက foreigner တွေအတွက်ကြောင့်လည်းလိလပြာတော်တော်ဟိုလေးကိုသူတို့ကြိုက်ကြတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဒီထုံးကြောက်လိုင်ကူရဲ့တက်တန်းနှစ်တန်းပေါင်း200ကျော်ပြီးပြီးတော့ဒီဂူထဲမှာလည်းဖျားအဟောင်းနေတာ8094စုရှိတယ်လေ။ဆိုတော့လူရရပါဖြစ်လဲဆိုတော့ foreigner တွေကကျတော့လာလိလာတာပေါ့ဒီ immigrant ကိုတဘာဝကြပြီးတော့မှတဘာဝ language ပေါ့နော် artificial မဟုတ်ဘူးတဘာဝ language ကိုပဲဒီဘယ်လိုခေါ်မလဲအဖျားတွေကလည်းအများကြီးတည်ထားကြဆိုတော့သူတို့ကဒီကိစ္စနဲ့ဝယ်လာပြီးတော့လိလာကြကြည်ကြရှိကြနေဆိုတော့လိလာကြီးပေါ့နော်ဒီပြည်တွင်းဖျားဘူးဘွဲတွေကကျတော့ဖျားဘူးလာကြတာပေါ့ရှေးဦးမင်း language ကတော့ဘယ်လိုပဲဖြစ်ဖြစ်နာမည်ကြီးပဲလေပင်းတဲ့မှာတော့သူတို့လာမယ်ဆိုရင်အထင်ကြီးရဒီရှေးဦးမင်း language ရှိမယ်အဲပုံးတလုတ်ရေကန်ရှိမယ်ပေါ့ပြီးတော့ဒီညောင်မင်တန်းရှိမယ် local address ဆိုရင်တော့ဒီကုံလုံးဆရာတော်အကြောင်းတို့ဒီဒေါ်ကြီးရေထွက်တို့အဲ့ဒါတွေရှိသေးရပေါ့ခီးသွားတော်တော်တော့များလာတယ်လူတိုင်းကကိုယ်တိထင်းတယ်ဟိုဘယ်လိုခေါ်မလဲအမ်မိသားစုအလိုက်လာတဲ့ဒီ family တိုးလေးတွေလည်းရှိတယ်နောက်ဒီ company နဲ့ကြမလာတဲ့တိုးတွေလည်းရှိတယ်ပြကြတာတော့ဒီ2016နောက်ပိုင်းပေါ့နော်ခီးသွားကုမ္ပဏီအစ်စ်တွေပေါ့ပြည်တွင်းခီးသွားကုမ္ပဏီအစ်စ်တွေများလာတယ်ပြီးတော့ဖျားဖူးကြီးလည်းတော်တော်များလာတယ်ဘယ်လောက်ထိများလဲဆိုတခါတလေမှာဆိုင်ကထားလိုက်ပါတော့လူ200ဆန်းနေဆိုလို့ရှိရင်200ကျော်လို့ရှိရင်လူတကားတွေပိတ်ပြီးတော့မှဟိုကင်ဆယ်ပြန်လှုပ်လွှတ်ရတဲ့ဟာတွေရှိရဲအချိန်လဲအားလက်မဲ့တော့လှုပ်လာလို့ရမယ်အချိန်လဲရှိမယ်သူတို့လည်းကျန်းမာရေးကောင်းမယ်ငွေကြီးကြီးသုံးဆွဲနိုင်တာလည်းရှိမယ်ဆိုရင်တော့ဒါကတော့ထွက်ကြမှာပေါ့နော်တေချာရာတော့ဒီ2016နောက်ပိုင်းမှာတော်တော်ကြီးကိုများလာတာပင်းရောက်လာမယ်ဆိုရင်အရင်တော့ဆိုလို့ရှိရင်အဲလီချောင်းလိုင်းနဲ့ပဲလာလာကားလန်းနဲ့ပဲလာလာနည်းနည်းလေးတော့ခက်ခဲတာပေါ့လမ်းနေရာလဲဒါပေမဲ့ဒီ2016နောက်ပိုင်းမှာတိုင်းနိုင်ငံလုံးကရှိတဲ့လမ်းနေရာလဲကောင်းလာတဲ့အတွက်ဘယ်ရပဲလာလာပင်းရောက်လာမယ်ဆိုလို့ရှိရင်ဒီကောင်းတဲ့လမ်းနေပဲလာကြရတာဟုတ်ဆိုတော့ခီးသွားရတာအချိန်ကြီးအများကြီးကျုံသွားရလေအများကြီးသွားလာတာအဆင်ပြေလာတော့လူကြီးကမရင်ကွားထွက်လာတဲ့အရင်တော့ဆိုလို့ရှိရင်အကြာကြီးလာရတယ်ပေါ့ပင်းရောက်အခုဆိုရင်ချိန်တူတူနဲ့လာရတယ်ရောက်တယ်ပေါ့ဆိုတော့ဘလိုပဲပြောပြောဟိုလမ်းတွေကောင်းလာတယ်မီးတွေကောင်းလာတယ်အဲ့တည်းဒါခီးသွွားလုပ်ငန်းမှာဒါတွေကအဓိကကျနေတာဟုတ်ဆိုတော့အဲ့ဒီအချက်တွေကခီးသွွားတွေအတွက်ပို့အဆင်ပြေစေတာပေါ့ဆိုတော့လက်ရှိဒီ NLD ဆိုတဲ့လက်ထက်မှာတိုးတက်လာတဲ့ဒီမဆေးရုံဆိုလဲဆေးရုံအဆောက်အဦတွေပေါ့နော်အခြေခံကျန်းမာရေးပညာရေးပေါ့တိတိတတ်တာတိုးတက်လာတာတော့ကျန်းမာရေးဌာနမှာလည်းဒီအဆောက်အဦတွေအများကြီးတိုးတက်လာတယ်ပြီးတော့ပညာရေးမှာလည်းဒီအကြောင်းအစ်စ်တွေအများကြီးအဲစောက်လုပ်ဖြစ်တာပေါ့နော်လက်စစ်မီးလမ်းစတဲ့အခြေခံလိုအပ်ချက်တွေပေါ့အားလုံးတော်တော်လေးကိုပြည့်စုံလာတယ်အရင်နဲ့ဆိုင်ပေါ့အဆောက်အဦတွေတိုးလာတာပေါ့နော်အဆောက်အဦတွေအသစ်တွေရှိလာတယ်ဒီဟိုပါပေါ့ခွဲကန်းလိုဟာမျိုးတွေပေါ့ခွဲကန်းလိုဟာမျိုးတွေနောက် lab လိုဟာမျိုးတွေပေါ့အသစ်တွေအများကြီးအဲအဆောက်အဦအသစ်တွေတိုးချဲ့လာတော့တိုးချဲ့လာတော့ဒီလူနာတွေအတွက်အများကြီးအဆင်ပြေလာတာပေါ့အဆောက်အဦတွေတိုးချဲ့လာတဲ့အတွက်ပညာရေးနဲ့ပတ်သက်ပြီးတော့ဟိုပါပေါ့နော်ဒီအစိုးရလက်ထက်မှာအကြောင်းအသစ်တွေတော်တော်များများချပြီးတယ်ဒီကိုရီပင်းတရမှာမဟုတ်ဘူးဒီကိုပိုင်အုပ်ချုပ်ရေးဒေတာရောပင်းတရရွာငံဒေတာနှစ်ခုစလုံးမှာစာတင်ကြောင်းတွေတော်တော်လေးကိုကြားတယ်
ဘလို့ဝဲပြပြအဲပြည်သူတွေရဲ့အခြေခံလိုအပ်ချက်ကပညာရေးကျမ်းမာရေးဖြစ်တဲ့အတွက်ဒီနှစ်ခုကတော့တော်တော်ကြီးကိုတည်တည်တတ်တာဒီနှစ်ပိုင်းနေမှာတိုးတက်လာတယ်ပျော်တာဗောလေပျော်တာဗောဆိုတာကိုလူကျင်နဲ့ကိုတင်မြောက်လိုက်တဲ့အစိုးရတက်လာတယ်အစိုးရတက်လာတဲ့အတွက်ပျော်တယ်ဒါပေမဲ့လည်းကိုပိုင်အုပ်ချုပ်ကွင်းရဒေသတွေမှာကဟိုအာသာချက်အားနည်းချက်တွေရှိရပါတော့အားနည်းချက်ကိုပြောရမယ်ဆိုရင်တော့ဒီ2000ဖွဲ့စည်းပုံအခြေခံဥပဒေမပြင်မချင်းရတော့ဟိုတချို့ပါတီတွေပေါ့နော်တချို့ပါတီ NLD အပါဝင်အဲတချို့ပါတီတွေအတွက်အခက်အခဲရှိတာပေါ့အဲ့တော့ပြည်သူတွေကတော့ရှင်းပြောရင်တော့ပြင်နေတာပေါ့2000ဖွဲ့စည်းပုံအခြေခံဥပဒေသို့တော်လည်း2000ဖွဲ့စည်းပုံအခြေခံဥပဒေကပြင်ဖို့ကလည်းအင်မတန်ခက်တယ်ဆိုတော့အစိုးရတော့ဗီဇာနဲ့ချက်ဖြစ်မဲ့ကိစ္စဆိုတော့အရင်ကြီးတော့မတောင်းဆိုချင်ဘူးဒါပေမဲ့လည်းဒီကိစ္စကိုမေးမထားဘူးတော့ပြောချင်တယ်ပေါ့2020မကပါဘူးဒီ2025မှာ2030မှာကိုရီတက်နိုင်တဲ့ဘက်ကနေတော့ဒါအမေစုပါတီဝင်ရရမှာပေါ့ဝင်ရတဲ့ဆိုတာတက်ကိုပို့ပြီးတော့လုပ်ပေးရမှာပေါ့